မနေ့ရှင်ပြိုင်ကစားခဲ့တဲ့ထိုင်းနီတူပွဲစဉ်19ရက်ပွဲစဉ်တစ်ပွဲအဖြစ်စီတူအောင်ရဲ့စမော့ပရာကန်စီတီအသင်းဟာတရားထိုင်ဆောင်ကနှခွန်စီယူနိုက်တက်အသင်းနဲ့ရှင်ပြိုင်ကစားခဲ့ပါသည်အဆိုပါပွဲစဉ်မှာစီတူအောင်ကစမော့ပရာကန်အစီအသင်းရဲ့ဘယ်တောင်ပန်နေရာကနေပွဲထွက်လာခဲ့ပါသည်အဖွင့်ပွဲမှာခြေစွမ်းတက်ခဲ့တဲ့စီတူအောင်ဟာစမော့ပရာကန်အစီအသင်းရဲ့အဓိကကစားသမားဖြစ်လာ
ဒီတူအောင်ရဲ့ပေးပုံမှုအလွန်ကောင်းမွန်ခဲ့ပြီမယ်။ပေးသွင်းမဲ့အတင်းဖို့အနှင်းငယ်လေးနောက်ကျနေခဲ့ပါ යි။ဝဲကစားချိန်၁၈မိနစ်မှာလေးဒီတူအောင်ရဲ့အားပါပြင်းထန်တဲ့ကြံကြက်နောက်ခံလူနဲ့ထိပ်ပြီးဝဲသွားခဲ့ပါ යි။ဒီတူအောင်ရဲ့ပေးပုံမှုကနေအတင်းခေါ်ရဲ့ကောင်းတိုက်ချက်အနှင်းငယ်လေးလွှဲချော်သွားခဲ့ပါ යි။ ဝဲကစားချိန်66မိနစ်မှာစီတူအောင်ရဲ့အပိုင်ကန်သွင်းချက်ထိချက်မမှန်ခဲ့ရကြောင်းဘုဒ္ဓမအသာအရာလေးဖမ်းယူနိုင်ခဲ့ပါ යි ဒီတူအောင်ရဲ့ကောင်းတိုက်သွင်းယူရမှာတစ်စင်းဥဆောင်ကိုရရှိခဲ့ပြီမယ်ပြန်ပြုတ်ခဲ့ခြင်းမရှိပါဘူးအဆိုပါအလုံးဟာဒီတူတူတယောက်ကိုမျှပြစ်ဒဏ်ကျူးလွန်ခဲ့ခြင်းမရှိပေမယ့်ဝင်းနယ်တိုင်ကတော့ကိုအဖြစ်သတ်မှတ်ခဲ့ခြင်းမရှိပေဖြစ်ဒဏ်ပေါ်အဖြစ်သာသတ်မှတ်ပေးခဲ့ပါ යි အချင်းအချင်းပိုလေးမိနစ်မှာနဂိုစီယူနိုက်တက်အသင်းအဝေးကြံကြက်ဖြစ်တင်ကိုရရှိခဲ့ပါ යි အဆိုပါတွင်းကိုဖြစ်ပွဲပြီးသွားပြီဟုကြေညာကြပါမယ်ဝဲကစားချိန်နောက်ဆုံးစက္ကန့်အရောက်မှာပဲစီတူအောင်ကဘဲချေကန်ချက်ဖြစ်ဂိုးသမားမမီနိုင်တဲ့တောက်ချင်းလေးကိုကန်သွင်းပြလိုက်ပါ යි အဆိုပါတွင်းကိုဟာအတော်လေးလက်ပါတဲ့တွင်းကိုဖြစ်သလိုစီတူအောင်ဟာလည်းစနော့ပရာကန်အသင်းပြိုင်သက်တွေရဲ့ အသင်းဆွဲကစားသမားဖြစ်လာခဲ့ရပြီဖြစ်ပါ යි ပွဲအပြီးမှာတော့စီတူအောင်ရဲ့စမော့ပရာကန်အစီအသင်းဟာဇီယားထိတ်ဆုံးကနဂွန်စီယူနိုက်တက်အသင်းနဲ့တစ်ပတ်တကိုးစီပွဲပြီးသွားခဲ့ပါ යි အရှုအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါ යි